好。
จะดึงมันได้ดึงมันได้ช่วงนั้นเอ็งเอาไว้ก็จะดึงได้บ้างวีสิไหนอยู่ตรงนี้ตบจะดึงไว้ไหนเนี่ยสิไหนเลยไหนจะดึงไว้等我，我啊，兄弟。等我那岗位。哎，等我那岗位。等我那岗位。好了，你。哎，新来的，从古巴的，我这。干嘛嘞，军总？谢多利吧。我也没点。对面。再办对吧？哎，对吧？啊，你哈？你有？这个没丢毛嘞呢。Three, 哎吧。好，哎吧。开，哎吧。昨天哎，六三比零要洗台呢。搞嘛嘞？搞嘛嘞？做啥？做衣，起来我们呢？搞嘛嘞？做衣呢？搞嘛嘞？哇，做啥？做衣，做咪咪垃圾没呢？做啥？我背你啊！我背多少米呢？多少米？多少米？四 A 吧。四 A 吧。那对，多少米？多少米？这个那几？这个那几啊？这这这一个。哇！一零一零。啊！刚没有见到。什么？哎吧，呀，你那有没来着？唔好吧，我贵，那你妈，我说你妈不干老，我说在乱呢，我说过天晚上不干你去他吧的呢。哎，下班吗？哎，聊聊。哎，刚刚没进来呢。哎。啊，坐坐这边。这里呀嘛，这里呀嘛。啊，坐不坐这边？我们有嘛，这里呀嘛。聊不聊嘞？那对，刚不进，还没那个里去的。没干嘛，干嘛没？啊，干嘛了没？我干嘛进来？你来干嘛？
ဟုတ်ကဲ့ဆုံးမပြေမှာဒီတိုင်းပြေပါဒီကြည့်ပြအခါတော့ဟမ်ဟောပြန်လူရည်နဲ့လူရှိရင်ကွာအရှင်ဘက်ကရတာပေါ့ပြန်ပါလားဆုံးသွားလားဆုံးသွားလားရပြီလားနေသေးလားပို့လိုက်ရပြီလေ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 အားကြုံသွားလားဒီမျိုးမျိုးပြန်လာအောင်လားဒါပြန်ပြေးပါဒီကတလီတဲ့လေတလီပဲလေ97 mark. ဒါမကြောက်ဘူး။ဘယ်ရလဲ။ဩ။ဘယ်ရလဲ97 mark. ဟာ။ဟာ။ကိုမနဲ့ပါငါပြည့်နေတယ်။ဒီနေ့တို့ဆိုင်ရောင်းရလဲဒီနေ့တို့ဆိုင်ရောင်းရလဲပြည့်ပြည့်မှာမဟုတ်ဘူး။ဟာ။ဒေး။ရပြီလေဘုံပြည့်ကြရင်ကြောင်းမလို့ဘာလို့လဲ။ဟာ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 ။မပြောမပြောပါလေပြောစိစားခိုင်းစိစားခိုင်းမစားမလားဟမ်မစားဘူးမစားမလားမကျော်ရလေမကြည့်ဘူးကိုမင်းတို့ဘာလို့သူ့ကိုပြောလေကျော်ရလေမကြည့်ဘူးကိုမင်းယူမှာလောကျော်ရယူမှာစိစားခိုင်းစိစားခိုင်းမစားမလားအဲ့နဲ့ပတ်စံကိုလိုက်ပြရနေကျွေးရလာတောင်းကျွေးလာမမေကျွေးလန်းတောင်းပတ်စံတွေ့ရနေမတွေ့လို့ရှိရင်တောင်းမှာမဟုတ်ဘူးမချစ်စီအောင်ဆောင်ရှိလေမရှိစီအောင်ဆောင်တန်းတူပါကိုရှိလို့ရှိရင်ရှိချောင်းမပြရနဲ့ကိုကဖွက်တာတမင်ကျွေးပေးနေရလေကောင်းလေ
ဲ့ဂျွန်စော်နော်တွဲတက်မှာဘလူရဲ့ဂျွန်စော်စကားတွေရတာစုံချနဲ့ရင်တော့ကျွေးဆက်လာဦးမေးဦးကျွေးရင်စားအောင်စကားတွေရတယ်နမကြီးကျင်လို့လားဟင်းဘလူနမကြီးကျင်လို့လားဟာကျွန်တော်ကဘုံမင်းခါကြတော့မှာမဟုတ်ပါဘူးကောင်းပါလေဂျွန်စော်နော်အမင်္ဂလာပါဟာအိုးဆောတန်တူပါလက်ဒီကကြိုးရတာအခုမစားမဟုတ်ဘူးနှမရှေ့ရှေ့လက်ဒီဟေးဟေးeleven two ပါ11ခန္ဓာပြီအမတကယ်လာပြီအဲ့တကယ်ခေါ်တာအဲ့တော့သူတကယ်ခေါ်တာ11တော်စီရတော့ဘက်ကကြီးကြီးရယ်ဘယ်ရောက်လို့ဘယ်ရောက်လို့အေးရောက်လားတော်တယ်နော်ဒီကနေ့တော့ပြီ။အော်ဒီမှာတစ်ခါလာမယ်။ပတ်စံပေးပတ်စံပေး။ပတ်စံပေးလို့ပတ်စံပေးတာနဲ့ရပြီ။ဟုတ်ပတ်စံပေးတာနဲ့ရပြီ။ဘုမေပတ်စံမဟုတ်တာတခု။မဟုတ်ဘူးမဟုတ်ဘူး။ဟုတ်ကဲ့ကျွန်တော်ဘက်ကနေဒီကဘုရားလောင်းထားတာ။နော်ကိုပြန်ကားခြင်းနေတာ။ကြာအားကြောင့်ကိုပြန်ကားခြင်းနေတာ။ဝေးသွားနော်ကျွဲ11မှာဟုတ်ပါဦးမောင်လေແລະແມ່ມາກ້າວມາຕໍ່ອີ່ເນາະອ່າໂຫຍຕົວເນາະຫົກແລະແມ່ມາဖြစ်ကြပါရန်နေနော်လိုက်ထဲမှာအော်ပါမဖြစ်ကြပါနဲ့ရန်နေနော်ဖြစ်ကြပါရန်နော်ဂျိုင်းလေးပဲကြည့်ပေးကြပါနော်11 point ma.ဟုတ်ကဲ့ပါနော်ဂျွန်စောတော်ရောနှစ်ယောက်လုံးဖိုက်တယ်မှာနော်ဖိုက်11โอ้โหก้องเนาะจุนซอนะจุนซอนายว่าเลยเนาะ15มัน17มันเนี่ยก็จุนซอนายยาชิตัวบาเลยเยซัดจิโลปีบาบีเก็บไปอ่ะเก็บไปสิไป
ဟမ်ဒါကြီးပြီးပြီးစီလာဟောဆက်ပြီးပြန်ပြန်ဟာဒီလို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 ဟာဒီလိ
တဲ့ကပဲပြီမောင်လေးဟိုသာဂျွန်စောကလေးမဲ့နော်တော်စင်ကလက်ပါနော်တော်စင်ကတမတ်မမရသေးဘူးနော်ဂျွန်စောတော့လေးမဲ့ရထားရယ်နော်ဟိုဘက်ကလူကလည်းတမဟိုသာတသိမ်းမှန်းဆိုလို့နော်အမကတော့နှစ်လေးကိုဟုတ်ကဲ့မပြောမသူကတက်ကလီရဲ့ကိုပြန်ကြည့်လိုက်တော့နော်1 4吧好不好嗯对哦来我要弄好了我不用了2 4吧高点东西东西你们啊地表了下面嘛对对对ဟုတ်ပြီဟုတ်ပြီမောင်လေးနော်မသိရမသိရနော်အာဒီမောင်လေးလွှဲထားရုံသာအပူပဲနော်3 4ပါကြီးလားတော်ပြီတော့နေတော်ပြီတော့နေလားရတော့ရတော့ရတော့ဟမ်ဟုတ်ကောင်းကြလဲဟာတို့ဟဲ့လို့ကြာငါသိခါကြတယ်ဗျာငါပိုက်ဆံစဉ်းစားကြီးဖြစ်သွားပြီငါတော့ဘယ်လိုလုပ်ရလဲဟေးဟာဒီဟောကနေရတာ3 4 3 4ပါဟာမလာတော့တော့လေ။တော့လေဒီမှာ။ဟုတ်တယ်ယူ။ဟိုတော့လေးပြန်ပါ။ဟေး။တော့လေးပြန်ပါ။ဟို3 4ပါ။ပထမပွဲမောင်လေးဂျွန်စောနိုင်ထားပါလေ။ခုချိန်ထိတော်စင်လေပဲပါပဲနော်။ဘယ်လိုလဲခုနကပေါ်ရတာ။ဒီရ။ဟေး။ဘောဘောဘော3ပါ4 3ကျွန်တော်ပြင်ခိုင်းရတယ်ဒီဘက်ပြီဘောဘောဒီမှာပြီးပါဦးလားကိုမေယူရတူကသတိပေါ်ပါဒီမယူလားဆွေကြီးอ่ะငါလိုးမှလိမ့်မှငါလည်းမယူပဲငါလည်းမယူပဲသ
这样等你就没了来等你就没了来吧我们到哪里了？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 I am you. I go in you, Bao. Don't ever go to the sea. Yo, my view, Bao. No, you was a man, but my lounge was a lamb, my lounge was a thousand bagani. I don't know. My lounge was a lounge, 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 a ดีเว้ยเนาะกูมา7ขายยောက်ไว้เนาะตัวเราลิ้มมามาเว้ยแจนนี่แค่เนาะเฮ้ยพ่อบ่าโอ้ใช่เอาอ่ะจะลียาเลย Hello, boy. Don't be back at all. Hello? Hello, my son. You're here. You're here. Nine, four. Four nine, ma. Five nine, ma.Naima Nice bar.Are you?
哎呦，我刚才都没眼。không bà đi màu đi cái này còn nữa nó hey hey ở nữa đi hả đang sẽ bà thì tôi biết nó lại ná bà mẹ không lên nào bảo nữa má đồ chi gì cho nó được biết hả má đồ thì mà xe là rồi mà mà đi lại mà dạ dạ bụi đi à bài đi nhau liệu có mẹ bài em nhảy7.7 mà.